တော့ဒီသင်ခန်းစာကတော့စာပေအတွက်မှာတော့ပြင်มาဖြစ်ပါတယ်။အရင်ဆုံးမှစာပေလေးအောင်သွားပါမယ်။ပြီးရင်တော့ဒီကောင်လေးကိုအမချောပါမယ်။အဲရိုးရိုးဒီ skin ချောတဲ့ဟာနဲ့ပဲချောပါမယ်။အမဟိုစထရက်မှာတော့30အခန်းလောက်နဲ့ထားပြီးတော့ချောပါမယ်။အဲ့တော့အရင်အများကြီးချောစရာမလိုပါဘူး။အမသူ့ရဲ့စာပေအတိုင်းလေးကိုပဲလိုက်ပြီးတော့လိုက်ပုတ်ပေးมาဖြစ်ပါတယ်။ဒါကတော့အရင်အရေးမကြီးပါဘူးနည်းနည်းလေးအရာလေးတွေဖြစ်အောင်လိုက်ပြီးတော့ပုတ်ပေးလို့ရှိရင်ရပါပြီ။ဘာကြောင့်လဲဆိုတော့အမတို့ကပြီးလို့ရှိရင်ပြန်ပြီးတော့အစအနေဆုံးပြန်ဆွဲရမှာဖြစ်တဲ့အတွက်ကြောင့်မလို့ချောနေတဲ့ပုံစံလေးဖြစ်အောင်ပဲလိုက်ချောတာဖြစ်ပါတယ်။ပြီးရင်အမတို့အစအဆုံးပြန်ဆွဲမှာပါ။တချို့ပုံတွေဆိုလို့ရှိရင်အမဒီမူရင်းစပင်ကိုတော့မယူတော့ဘဲနဲ့အပေါ်ကနေပဲထပ်ပြီးဆွဲလိုက်တာပါ။အဲ့တော့ဒီမှာတော့ချောလိုက်ပါအောင်မယ်။သူ့ရဲ့စပင်အမြင်လေးတွေတော့မပြတ်စင်းနဲ့ပေါ့နော်။ဒီမှာကတော့ပန်တူးကိုလှိဟိုမင်းများလေးဆွဲနိုင်လေမပြင်းမင်းနဲ့ဆွဲနိုင်လေစပင်လေးကပို့ပြီးတော့လှမှာဖြစ်ပါတယ်။များသောအားဖြင့်တော့အဲဒီသဘင်ဆွဲရတဲ့နေရာမှာပန်တူးဆွဲရတာစိတ်မရှိကြတာများပါတယ်။အဲ့တော့ဒီမှာဆိုရင်မှလိုက်တင်ကြည့်ရတဲ့နေရာမှာဒီနားတွေကမဲတယ်။ဒီအပြင်ပိုင်းလေးတွေကလင်းနေပေါ့နော်။အဲ့တော့အမအရာကိုဒီထဲကိုအရင်သုံးပြီးတော့အပြင်ကိုတော့အမနည်းနည်းလေးလင်းတာလေးကိုသုံးပါမယ်။အဲ့တော့အမ eyedropper တူးလေးနဲ့ဒီထဲကရှိတဲ့အရာတစ်ယောက်လောက်ကိုအရင်ထောက်လိုက်မယ်။ပြီးရင်သူ့ထက်ဆူဆူတော့တော့လေးအရာကိုအမဒီမှာ foreground မှာတွားပြီးတော့ရွေးပါမယ်။ပြီးရင်တော့ဒီသပင်းလေယာရဲ့အပေါ်မှာမှလေယာတစ်တခုယူပြီးတော့အရောင်ဖေးလိုက်ပါမယ်။အခုဒီလေယာကဒီသပင်းထဲမှာပဲအကျုံးဝင်နေတဲ့အတွက်ကြောင့်မလို့ right click နှိပ်ပြီးတော့ create clipping mat ကိုနှိပ်ပါမယ်။လေယာ box မှာအမ soft light ယူပါရယ်။ဒီ soft light ကိုအရောင်ပြည့်မသုံးပါဘူး။အမနည်းနည်းလေး short ပြီးတော့ထားပါရယ်။ပြီးရင်အဲ့ soft light ယူထားတဲ့အရောင်တွေပဲအမဒီကြားထဲကအရောင်တွေကိုလိုက်ပြီးတော့သုံးပါမယ်။အဲ့တော့ဒီsoft light ရဲ့အပေါ်မှာလေယာတစ်တခုယူမယ်ပြီးသွားရင်တော့အမပန်တူးကိုယူပါမယ်ဒီမှာတော့အမသပင်အတွက်ဖြစ်တဲ့အတွက်ကြောင့်မလို့သပင် hair brush တွေကိုသုံးမှာဖြစ်ပါတယ်အရင်တော့အမဒီထဲက brush တွေမှာအာ3မျိုးလုံးလို့သုံးပါတယ်အခုကတော့အမဒီ200ဆို200တဲကနောက်ဆုံး200လေးကိုပဲသုံးမှာဖြစ်ပါတယ်အဲ့တော့အမလိုရတဲ့ size ကိုတော့ဒီသပင်မှာကြည့်ပြီးတော့အမချိန်မယ်ပေါ့နော်အဲဒီမှာတော့အမ60လောက်ယူထားပါတယ်အဲ့မှာ over street တရား flow တရားထားပါမယ်ပြီးတော့မှအမလိုအပ်ရင်ပြန်ပြီးတော့ short ပါမယ်။အဲ့တော့ဒီနားကအရောင်ရင်းတဲ့အတွက်ကြောင့်မလို့သူ့လိုပဲအရောင်ရင်းရင်းလေးတစ်ခုကိုအမယူပါမယ်။အဲ့လိုအရောင်တွေကအမတို့ပြန်ပြီးတော့သုံးကျင်လဲသုံးလို့ရအောင်လို့အာဒီလောက်လောက်နည်းနည်းလေးအရန်လဲဒီလောက်တော့မမှိုင်းဘူးပေါ့နော်။သူ့ထဲသူ့လိုပဲရင်းရင်းလေးယူလိုက်မယ်။ပြီးရင်အမတို့ပြန်ပြန်ပြီးတော့သုံးလို့ရအောင်လို့ဒီလို bread tool လေးကိုယူပြီးတော့ layer တစ်ခုမှဒီရောင်လေးထားထားလိုက်မယ်။ဘာကြောင့်လဲဆိုရင်အမလိုအပ်တဲ့အချိန်ကျလို့ရှိရင်ဒီကောင်လေးကိုပြန်သုံးလို့ရအောင်လို့ပေါ့နော်။ဒီမှာကတော့ဒီမှာအယောင်ကတစ်မျိုးပြီးရင်အလင်းအယောင်ကတစ်မျိုးဖြစ်တဲ့အတွက်ကြောင့်မလို့အမတစ်ခါရဲလဲတစ်ခါရဲကျလို့ရှိရင်ဒီလိုအယောင်လေးတွေကိုထောက်ပြီးတော့၃ယောင်လောက်ကစားပါရယ်။အရင်ဦးဆုံးဒီလိုမှောင်နေတဲ့အယောင်တစ်ခုကိုယူတယ်။သူ့ထက်နည်းနည်းလင်းတဲ့အယောင်လေးကိုအမနည်းနည်းလေးတင်လိုက်တယ်။ပြီးသွားရင်သူ့ထဲကနေပြီးတော့အယောင်တောက်တဲ့အယောင်လေးကို order နဲ့တစ်ခါထောက်တယ်။ဒီကလာပဲမဟုတ်ဘဲနဲ့သူ့ထက်အယောင်နည်းနည်းလေးရှင်းတဲ့အယောင်လေးကိုအမယူတယ်။ပြီးရင်အဲ့ဒီလေယာတစ်ခုမှပဲအမတစ်ခုယူထားတယ်။ပြီးရင်အတောက်ဆုံးအရာအမသွားထောက်တယ်။အဲ့ဒီအရာအတိုင်းပဲမယူဘူး။သူ့လိုပဲအရာဆူဆူတောက်တောက်လေးရှိမဲ့အရာမျိုးအမဒီထဲကနေပြီးတော့ရွေးတယ်။ပြီးတော့အရင်ဒီမှာ3မျိုးလောက်ထားထားတယ်။တခါကြလို့ရှိရင်လည်း4မျိုး5မျိုးလောက်တုံးတယ်ပေါ့နော်။ပုံမှန်အားဖြင့်တော့အမရဲ့စပင်တုံးကလာတွေက3မျိုးတုံးထားတာများပါတယ်။အဲ့တော့အမဒီမှာအရင်ဦးဆုံးရှင်းတဲ့ဟာလေးကိုတုံးမယ်။ရှင်းတဲ့ဟာလေးကို eye dropper တုံးနဲ့ထောက်မယ်။ပြီးတော့အရင် brush မှာအမ hair brush ဖြစ်တယ်ဒီ200တဲကနောက်ဆုံးဒီ hair brush လေးကိုသုံးမယ် size ကိုတော့ဒီသပင်ပေါ်မှာဖိဖိပြီးတော့အမတို့ချိန်มาဖြစ်ပါတယ်အဲ့တော့ဒီမှာတော့အမ80လောက်ထားလိုက်ပါမယ်ပြီးအမဒီထဲကမမဟုတ်ဖယ်နဲ့ဒီကောင်ကိုတော့တစ်ခုခုထားလိုက်ပါเนาะ sample ကြည့်လို့ရဖို့အတွက်အမဒီမှာ rename လေးကို sample လို့ပေးလိုက်ပါမယ်အဲ့တော့အမဒီ layer 15ကိုပြန်ယူမယ်သူ့ရဲ့ပေါ်မှာ layer အစ်တစ်ခုယူမယ်ပြီးရင်အမပမ်တူးကိုယူပါမယ်
เออเอามาชาวยี่นิ้วซวยมาพี่เดาจำรู้โน้ตอัดถ่ายปูวิโอเชียวแน่ๆเลยปูวิโอซวยไปบ้าเออตู้สบายได้เลยไปไล่ซวยอะไรเลยบ้าเลยเออตู้ได้เลยไปมาเราไล่วิโอซวยบ้าไหมตู้พี่ท่าได้ได้เลยไปไล่วิโอซวยไปบ้าเออเป็นนุ่มยำยำเลยซวยหน่อยเลยข้าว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 ซวยหน่อยเลยมาเราปองเลยปูวิโอสบายปูวิโอหล่าเลยบ้านะเมาส์ก็นั่นแหละก็ถ้าเราสวยพี่ตัวพี่สวยมาสอนาบรัสเลยยุ่ยพี่ตัวอีโอเวอร์สตรีทียาฟลูดียาท่าท่าพี่ตัวอีฟูกราวมาเลยอย่างท่าท่าพี่พี่สวยเนาะไรเกลในเมย์พี่ตัวสโตรปก็ในเมย์พี่ตัวโอเคเนี่ยบรัสเนี่ยพี่ไล่เมย์พี่มาดีจ้าเรามาลูนี่เรนี่อะไรชิลูเชนเนี่ยถ้าขับยังสวยพี่ตัวบรัสเนี่ยสโตรปพี่บ้าเมย์เอร์ดีบ้าก็ยังเช่นเนี่ยนี่มาเลยมาถ้าขับยังพี่ตัวสวยบ้าเมย์โอ้เมาส์ก็ลักกันตู้โลเว้ไล่ปิ๊ดกุยย่าราบาเว้ไรคลินได้มั้ยสต๊อปเปอร์อยู่มั้ยผีมั้ยเราอมารอยาวชิ้นนี่แหละป้ายนี้ดิโอตะคาซวยพี่รอผีบาเมตะบงลงโอดียาวออกขันอย่างเลาะทาลุชิ้นแล้วยาบาเรเอออมารอดิมาชิ้นนี่แหละป้ายนี้ดิโอซวยเมกุ๊กกุ๊กลีตุหลุမျိုးเวไล่ไปรอกุ๊กกุ๊กลีซวยไปบาซะเบนมาต๊อกๆมีซวยลุชิ้นตึ่มะละบาอูอ๋อดีปัดตู้ဖြတ်တာလေးကိုမသိမှာဆိုလို့เนาะဒီပတ်တူးအဆုံးသတ်ဖို့အတွက် control ကိုဖိပြီးတော့ပြန်มาတစ်ချက်နှိပ်လိုက်ပါပြီးတော့ right click နှိပ်မယ် stop button okay ပြီးတော့ဒီဘက်စပင်အပေါ်ကလာတဲ့အတိုင်းကိုအမတို့ဆွဲပါမယ်ตู้ไดนี่ไปกวยไปบ่าตู้หลุเลยไปกวยบ่าแม้เออดีมาส่วนใหญ่ซะเป็นอหล่าเลไอ้ไดนี่ไปมาโหไล่ซวยน่ะဖြစ်ပါတယ်အဲ့တော့အရာအင်းကိုအောက်မှာအကုန်လုံးအပြည့်ဆွဲထားနိုင်ရင်တော့ပို့ပြီးတော့စပင်းကပို့လာပါတယ်အဲ့တော့မှအပြည့်ပဲဆွဲလိုက်ပါတော့မယ ได้เนี่ยไม่รู้จริงรู้ဆိုလို့ရှင်ပြီးရင်လည်းပြန်ပြီးတော့ eraser tool နဲ့ဖြတ်လို့ရပါတယ်ကြိုက်တယ်ဆိုရင်လည်းထားထားပါအဲ့တော့မတို့ဒီမှာသပင်းအကွေးလေးတွေကိုလိုက်လိုက်ပြီးတော့ပန်နူးလေးနဲ့လိုက်ပြီးတော့ဆိတ်ရှည်လက်ရှည်လေးနဲ့လိုက်ပြီးတော့ဆွဲပေးမယ်ပြီးတော့ stroke pad လေးနဲ့ဖြည့်ပေးနာဖြစ်ပါတယ်တခါကျလို့ရှင်တခြားနေရာတွေကိုထောက်ပြီးလို့ရှင်ရင် foreground ကအရင်ပြောင်းသွားရတဲ့အတွက်ကြောင့်မလို့မတို့ဆောင်းနာတော့ sample ဆိုပြီးတော့တစ်လေယာထားထားတာဖြစ်ပါတယ်အဲ့တော့အောက်ဆုံးလေယာရောမှ one color ဒီတုံးနယ်ပဲမှာလိုက်ဖြည့်နာဖြစ်ပါတယ်ဒီမှာတော့အမကဟိုပိန့်တင်းသုံးလို့ရှင်တော့နောက်ဆုံးပိုင်းကြလို့ရှင် CC နဲ့ပြန်ပြီးတော့သုံးတာများပါတယ်။ဘာကြောင့်လဲဆိုတော့ CC ရကာလာချိန်ရတာကာလာတွေကိုကစားရတာအရင်လာပါတယ်။အမ mouse ကလည်းလွတ်နေ
แล้วปั้นดูเลี้ยวไปเมียนวิโรพยาบีอามะเนาะสตอปเป้เป็นดลีเนี่ยปัดดูโรพยาบีเลยพี่ตัวเรามาเอาแต่อติอยู่วิโรตรงเนี่ยอาลองพี่มาตะคาร์เรพี่เลยยาบาร์เลยทำไมมาที่มาอาลองเนี่ยเลยลบยามะดีสเล็บพยาบูตัวก็เราคอนโทรลเนี่ยพี่มาตะเช่นได้วิโรเอาแต่ปั้นดูสเล็บตะคู่ก็เปลี่ยนซะเลยยาบาร์เลยဒီတော့ right click နိုင်မယ် stop button နိုင်မယ်တချောင်းချင်းသုံးပြီးမှတချောင်းချင်းယူပြီးတော့ stop button နိုင်လဲရပါတယ်အဲ့တော့ဒီဘက်အပြင်သားလေးတွေမတို့သုံးမယ ဒီအပြင်များအပြင်သားလေးတွေမှာဒီလိုအမြင်လေးတွေထွက်နေမယ်ဆိုလို့ရှိရင်ပို့ပြီးတော့တဘာဝဆန်တာပေါ့နော်ကိုဆွဲထားတဲ့ပကြီးပုံစံလိုမျိုးဖြစ်နေတာပေါ့အဲ့တော့မတို့အနားသက်လေးကိုတော့အမြဲတမ်းပို့ပြီးတော့ယူပေးမယ်เรามาดูอนาลีတွေကိုပို့ပြီးတော့အစွန်းလေးထွက်ပေးပါမယ်ဒါဆိုရင်အောက်ခံသပင်လေးရပြီးသွားပါပြီနောက်ထပ်အမတော့အပေါ်မှာ highlight လေးတစ်ခါထပ်ပြီးတော့ဖောက်ပါမယ်